report only service ပေးနေရလဲရှိပါတယ်ဆိုတော့ကျွန်တော်ဒီ agency service ပေးရမှာမဟုတ်ဘဲနဲ့ reporting service ကိုကျွန်တော်က dashboard တစ်ခုနဲ့ပေးတယ်ပေါ့နော်နော်ဆိုတော့ကျွန်တော်ကဒီမှာကျွန်တော် 5page camera ရဲ့dashboard လေးကျွန်တော်တစ်ချက်လေးပြပေးမယ်အဲ့တော့ကျွန်တော်ကဒီဟာကိုကျွန်တော်ဒီဟာကိုအဓိကသုံးပါတယ်အဲ့တော့ဒီမှာကျွန်တော်ဆိုလို့ရှိရင်ဘာမြင်ရလဲဆိုတော့ content တစ်ပုတ်ချင်းစီရဲ့reaction comment share တွေ like တွေပြီးလို့ရှိရင် reach post တွေအဲ့ဒီဟာမှာကျွန်တော် additionally ဘာကိုမြင်ရလဲဆိုတော့ဒီအမှထပ်ထည့်လို့ရတဲ့ဟာရှိရပါတော့ဟဲ့တော့တာရှင်းတော့ပြီဆိုတော့စေကန်လိုက်ပွက်မှာဆိုတော့ရတယ်တက်တာပါနောက်မှတွေ့ကြမယ်အဲ့တော့organic ရလို့ပြော connection နဲ့မယ်အဲ့တော့ organic ကိုကျွန်တော်တို့ကဒီမှာမြင်ရတယ်အဲ့တော့ impression organic ဆိုတော့ Facebook post organic post reach organic ကိုကျွန်တော်မြင်ရတယ်တောင်းလို့မရကျွန်တော်အခုမှစဖွင့်နေတွေ့ဆိုတော့ကျွန်တော် total reach နဲ့ page reach နဲ့ကျွန်တော်ရှာပြီးတော့လဲကျွန်တော် organic reach ကိုပြန်ထွက်လို့ရရတယ်ပေါ့နော်ဒီမှာကျွန်တော် reach per post ကိုကျွန်တော်မြင်နေရတာဆိုတော့အဲ့တော့okay အဲ့တော့ကျွန်တော်တို့ကဒီ data တွေကိုကျွန်တော်တို့ထုတ်တယ်ပေါ့နော်ပုံမှန်ကokay အဲ့တော့ပြောရရင်ကျွန်တော်တို့အခုတချို့သော client တွေကိုreport only service ပေးနေရလဲရှိပါတယ်ဆိုတော့ကျွန်တော်တို့ဒီ agency service ပေးရမှာမဟုတ်ဘဲနဲ့ reporting service ကိုကျွန်တော်က dashboard တစ်ခုနဲ့ပေးတယ်ပေါ့နော်အဲ့တော့အဲ့ဒီ dashboard နဲ့ကကျွန်တော်တို့အခုက run နေတာဖြစ်တဲ့အလျောက်စိတ်ဝင်စားတယ်ဆိုလို့ရှိရင်ကျွန်တော်agency page ရှိရဆိုတော့လေအဲ့တော့ agency report event လုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော် agency ကိုသွားပြီးတော့မေးလို့ရတယ်ကျွန်တော်ထင်တယ် dashboard တစ်ခုကိုတော့မရှိ3000ကနေ5000 per month လောက်ပဲdata အများရင်တော့နည်းနည်းများတာပေါ့နော်ဒါမှမဟုတ် data အများကြီးမလုပ်ဘူးဆိုလို့ရှိရင်တော့3000ဝန်းကျင်လောက်ပဲကျွန်တော်ကချချုပ်တာဆိုတော့လေအဲ့တော့ဒီမှာတစ်ချက်လေးသွားပြီးတော့မေးလို့ရပါတယ်အဲ့တော့သွားမကြည့်ပါဒါတော့လည်းထပ်ပြီးတော့ plane ကြောင်ဝင်တာပါ